Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 60 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွတ်ဌာန Radio NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ95မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အတံလွှင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြီးတို့ကနေကင်းဝေးပြီးကိုစိတ်နှစ်ပါးဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီဖွယ်သားများကဆုတောင်းမြတ်တာပို့သလာရပါတယ်ရှင်။အခုပထမဆုံးအနေနဲ့ကာဝေးဝင်ကြီးဌာနရဲ့စီရေးတည်င်းချင်းချုပ်ကိုတော့မျိုးဦးမှုကဖတ်ကြားတင်ပြပေးပါတော့မယ်ရှင်။မင်္ဂလာပါ။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနမှထုတ်ဝေသောနေ့စဉ်စီးရီးသတင်းအချင်းချုပ်များကိုတင်ပြသွားပါမယ်။ယနေ့တနင်္ဂနွေလုံးအတိုင်းအတာအနေနဲ့ရန်သူတပ်သား3ဦးသေဆုံးပြီးရန်သူတပ်သား10ဦးဒဏ်ရာရရှိခဲ့ပါတယ်။အာနာသိန်းအကြမ်းဖက်စစ်တပ်နဲ့တိုက်ပွဲဖြစ်ပွားမှုများကိုတင်ပြသွားပါမယ်။မကွေးတိုင်းတွင်မေလ2ရက်နေ့နနက် 6:00 နာရီခန့်တွင်မကွေးတိုင်းမြိုင်မြို့နယ်တရက်ကန်ကျေးရွာပြူစောတိရွာနှင့်စိုကန်တိုက်ကျေးရွာပြူစောတိရွာအကြားလမ်းပိုင်းတနေရာသို့ဝင်ရောက်လာသောရဲတပ်ဖွဲ့ဝင်များနှင့်ပြူစောတိတပ်ဖွဲ့ဝင်များကိုမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကဖတရင်တက်တက်ခွဲတက်နှင့်တက်ခွဲနှင့်ကလုံး TYK ပျောက်ကြားတပ်ဖွဲ့နှင့်ပြည်သူ့အာမန်တပ်ဖွဲ့တို့ပူးပေါင်းမိုင်းဆွဲတိုက်ခိုက်မှုကြောင့်ရဲတပ်ဖွဲ့ဝင်တက်ကြအဆင့်ရှိသူတဦးပြူစောတိတပ်ဖွဲ့ဝင်တဦးတို့နေရာ၌ပင်တိမ်ဆုံးခဲ့ပြီးပြူစောတိတပ်ဖွဲ့ဝင်တဦးပြင်းထန်ဒဏ်ရာရရှိခဲ့ပါသည်မေလ၄ရက်နေ့နနက်စနေရီခန့်တွင်မကွေးတိုင်းမြိုင်မြို့နယ်မြိုင်ဆက်မှုနှစ်မှတရက်ကွကျေးရွာပြူစောတိရွာသို့ဦးတည်ထွက်ခွာလာသော4ကားကားကြီးတစ်စီးရန်သူတပ်ဖွဲ့ဝင်40ခန့်ကိုဆက်လင်းကန်ကျေးရွာနှင့်တရက်ကွကျေးရွာအကြားလမ်းပိုင်းတနေရာသို့ရောက်စဉ်ပကုတ်ကူခရိုင်တရင်အမှတ်73မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကဖနှင့်ဝန်ပလွေအဖွဲ့ဇေယျသည့်အဖွဲ့အညာမြေပျောက်ကြားအဖွဲ့ချင်းလွင်းပျောက်ကြားအဖွဲ့စကော်ပီယံအဖွဲ့MVP အဖွဲ့ MRTF အဖွဲ့တို့ပူပေါင်းစင်းနေတိုက်ခတ်မှုကြောင့်ရန်သူတပ်ဖွဲ့ဝင်များထိခိုက်မှုများစစ်စစ်ရှိနေပါတယ်ခင်ဗျာမေလ၄ရက်နေ့နနက်17နာရီခန့်မကွေးတိုင်းပခုတ်ကူမြို့နယ်ကန်တော်ရွာနဲ့ညောင်ကျစ်ပင်ရွာအကြားသို့ဝင်ရောက်လာသောရန်သူတပ်ဖွဲ့ဝင်များ၏ကားယာဉ်တန်းကိုမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကဖတရင်တက်တက်စိတ်တနှင့် Black Cobra အဖွဲ့တို့ကမိုင်းလေးလုံးဖြင့်ဖောက်ခွဲတက်ခတ်ခဲ့သောကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးပြင်းထန်ဒဏ်ရာရရှိခဲ့ပါသည်။မေလ၄ရက်နေ့ညနေ 9:00 နာရီခန့်မကွေးတိုင်းပခုတ်ကူမြို့နယ်ကန်တော်ရွာနှင့်ညောင်ကျစ်ပင်ရွာအကြားသို့ဝင်ရောက်လာသောစစ်ကောင်စီရဲခတ်ကစနက်ပိန်းကားတစ်စီးကိုမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကပတရင်တက်တက်စိတ်တင်းနှင့် Black Cobra အဖွဲ့တို့ကမိုင်းလေးလုံးဖြင့်ဖောက်ခွဲတက်ခတ်ခဲ့သောကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်5ဦးပြင်းထန်ဒဏ်ရာရရှိခဲ့ပြီးတအူးသေဆုံးခဲ့ပါတယ်။မိုင်းဆွဲတက်ခတ်ခံရခြင်းကြောင့်12ဘိန်းကားသည်ပခုတ်ကူမြို့သို့ပြန်လည်မောင်းနှင်သွားခဲ့ကြောင်းသိရပါတယ်ခင်ဗျာ။ရန်ကုန်တိုင်းတွင်မေလ၄ရက်နေ့နနက် 9:30 မိနစ်ခန့်ရန်ကုန်တိုင်းမော်ဘီမြို့နယ်တရေပင်တိုးဂိတ်ကို Justice Urban Guerrilla Force နဲ့ Dark Side Revolution Burma တို့ပူးပေါင်းကာဘုံဖောက်ခွဲခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တအူးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်ခင်ဗျာ။ဆက်လက်ပြီးအာဏာသိမ်းအချက်ပတ်စစ်တပ်ကျူးလွန်သောရာဇဝတ်မှုများကိုတင်ပြသွားပါမယ်။ကရင်ပြည်နယ်တွင်မေလ9ရက်နေ့နေ့လယ်12နာရီ10မိနစ်ခန့်တွင်ကရင်ပြည်နယ်ကြုံတိုးမြို့နယ်ကြုံတိုးအခြေဆိုင်ခမရ905မှလက်နက်ကြီးဖြင့်5ချိန်ပစ်ခတ်မှုကြောင့်မိကလုံရွာနှင့်ကော့ကာရွာများထဲသို့ကျရောက်ပြီးမိကလုံရွာရှိနေအိမ်တစ်လုံးပေါ်သို့ကျရောက်ချိန်ပြည်သူ2ဦးထိခိုက်ဒဏ်ရာရှိခဲ့ကြောင်းသိရပါသည်။မန္တလေးတိုင်းတွင်မေလ4ရက်နေ့မန္တလေးတိုင်းစင်ကူးမြို့နယ်ထုံးကြီးရွာရှိစစ်ကောင်စီလက်အောက်ခံစခန်းမူတောင်းထိုက်ဦးနှင့်လှမျိုးခကွေလှမျိုးဦးခေါင်းဆောင်သော
ิวอพยพมีกับปูบางอยู่ซึ่งกุมยูในเทือดสบาลาเวแต่ตัวกามีกับเกจิมีสามประเด็นตอนนี้ตัวจังสบาเอาไว้กงเดียมามาลาดอยู่สบาใส่ตอนนี้มีแค่ตัวเนียจังตีอาบาร์ดขมิ้นแชมป์ปีนี้ไม่ละง่ายเลยนี่เลยนั่นนายงาเซมันเองแชมป์ปีนี้เพคงยูในฮันบูจิวานีและอีจิวามีประตูเพคงเฉยใส่สกังสีดำมาเตียนเซมามาและนาจีเลลงพิกาเคดีและอีเซยงอันนี้ดูแต่ในจีจีตลงจ่ายเอาปอกกล้วยเข้าไปที่ขายหมูไม่ติดเชื้อแต่จังตีเอาไปได้ขมิ้นยังคนนั้นเว้ยเมื่อไรเนี่ยเนี่ยในงานไหนกันยังคนใดตากี้ตามอยู่เนี่ยชาวเชียงกว่าอันตุกะนั่นสัตว์ตรงนั้นอ่ะแม่ที่เนี่ยตรงนี้กูมีสองก้าสิสักคำสิการเชื่อไปท่าดีอันนั้นที่ลูกจ๋ากูจะเลยกูจ๋าจะอุ้ยลูกมันได้ดีเองกูสักคำสิตะกามีโชคเข้าไปอ่ะสบายเนี่ยจู่ปีนี้ยัยในเองงานลงสุดสบายในเองช่างลงแค่มีเทปป้าตัวเข้าตัวจังเอ็งเอาชุดสังเกตุลูกยังงาเสียจอดูข้าอยากเขียนจังตีเอาไว้เลยขมิ้นอะคือเต็มยาเขียนก็รออันเมื่อตอนยืนอยู่เอซูยาก้าวไปวงจิตานามาทวีดอในเส้นสีตรงนี้จะชอบมีอะไรเปล่าเลยจะต้องไว้อุโมงค์ขมิ้นวิดีโอนี้จะมีนักเขียนสิ่งที่กูเสนอแต่ลืมไปในบาร์เลยအခုဆက်လက်ပြီးပြည်တွင်းသတင်းတွေကိုတော့လွတ်လပ်နေဦးမှာဖတ်ကြားတင်ပြပေးပါရမရှင်မင်္ဂလာပါခင်ဗျာမေလ6ရက်နေ့ Radio NUG ရဲ့မနေ့ပိုင်းပြည်တွင်းသတင်းများကိုစတင်ကြီးညာပါရမယ်ကျွန်တော်ကလွတ်လပ်နေဦးပါမေလ9ရက်နေ့ကကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF ဖွဲ့စည်းခြင်းနှစ်နှစ်ပြည့်သဝန်လွှာမှာမြို့သားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကတော်လန်ยีဟာအောင်ပွဲခံဖို့နီးတက်ထက်နီးလာခဲ့ပြီလို့ပြောကြလိုက်ပါတယ်။ငါတို့တော်လန်ยีဟာအောင်ပွဲခံဖို့နီးတက်ထက်နီးလာခဲ့ပါပြီ။ဘလို့ပင်ခက်ခဲကြမ်းတမ်းမစေအကြီးတော်ပုံအောင်ကိုအောင်ရမယ်ဆိုတဲ့စိတ်ကိုနှလုံးသွင်းပြီးဇွဲရှိရှိဆက်လက်ရပ်တည်ကြပါအချင်းချင်းညီညွတ်ကြပါစီးလုံးကြပါလို့ဝန်ကြီးချုပ်ကဆိုပါတယ်။ဒါပြင်ပြည်သူ့ကာကွယ်ရေးတပ်မတော်ဟာနေရာအနှံ့မှာဖြန့်ကျက်ထားနိုင်ပြီဖြစ်တယ်လို့2023ခုနှစ်ဟာအပြောင်းလဲကိုအဆုံးဖြတ်ပေးနိုင်မယ့်နှစ်တစ်နှစ်ဖြစ်တာနဲ့အညီစည်ရည်ရမ်းချက်များပြည့်မီဖို့ကုတ်ကဲမှုများကိုလေးစားလိုက်နိုင်ရလဲလိုအပ်တယ်လို့ဝန်ကြီးချုပ်ကပြောဆိုခဲ့ပါတယ်ခင်ဗျာအကျန်းဖက်စစ်ကောင်စီရဲ့ရက်ဆက်တန်းကျုပ်မှုတွေကြောင့်ပြည်သူတော်လှန်ရေးနောက်တွန့်သွားစရာအကြောင်းမရှိဘူးလို့ကာကွယ်ရေးဝန်ကြီးဦးရီမွန်ကပြောဆိုပါတယ်မေလ9ရက်နေ့က PDF ရဲဘော်များသို့ပြောကြရမှာကာကွယ်ရေးဝန်ကြီးဦးရီမွန်ကအခုလိုပြောဆိုပါတယ်အညာမှာဆိုရင်နှစ်ပေါင်းရာချီခဲ့တဲ့တမိုင်းဝင်ရွာကြီးအမြောက်အများမိရှုဖျက်ဆီးခံခဲ့ရပြီဖြစ်ပါတယ်ဒါဟာပြည်သူ့အိုးအိမ်ဥစ္စာကိုဖျက်ဆီးတာတမကကိုယ်နိုင်ငံရဲ့သမိုင်းကိုယ်အမျိုးသားယဉ်ကျေးမှုကိုပါဖျက်ဆီးနေတာဖြစ်တယ်။တရေဘောကြောင့်တဲ့စစ်ကောင်စီဟာကိုယ်လက်ဘင်းကိုကျိုးခွင်းဆွတ်တဲ့စစ်ရာဇဝတ်မှုတွေကိုညစ်ကမ်းတစေမကြောက်ကျူးလွန်နေပြီလို့ပဲဆိုရပါမယ်။ဒီရက်ဆက်ကြမ်းကြုတ်မှုတွေကြောက်တော့ပြည်သူတော်လှန်ရေးနောက်တွန့်သွားစရာအကြောင်းမရှိ။တော်လှန်ရေးမအောင်လို့မဖြစ်။ရာဇဝတ်ကောင်တွေကိုတရားစီရင်နိုင်ဖို့တော်လှန်ရေးအောင်မှဖြစ်မယ်ဆိုတဲ့တာဏိဌံကိုပုံပြီးခိုင်မာစေဖို့ပဲရှိတယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။လက်ရှိမှာအကျန်းဖက်စစ်အုပ်စုဟာလူပေါင်း 3,000 ကျော်ကိုတပ်ဖြတ်ခဲ့ပြီးအိုးအိမ်ပေါင်း 6,000 ကျော်ကိုမိရှို့ဖျက်ဆီးခဲ့ပြီးဖြစ်ပါတယ်ခင်ဗျာပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့များရဲ့စုပေါင်းစွမ်းရည်ဖြင့်နှစ်နှစ်အတွင်းအ ਨੇ စုံရန်သူအင်အား 3,000 ခန့်ကိုတုတ်တင်နိုင်ခဲ့တယ်လို့သတင်းရရှိပါတယ်မေလ9ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်မတော်ဖွဲ့စည်းတည်ထောင်ခြင်းနှစ်နှစ်ပြည့်သတင်းထုတ်ပြန်ချက်ကိုကာကွယ်ရေးဝန်ကြီးဌာနကဖော်ပြတာဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့များရဲ့စုပေါင်းစွမ်းဆောင်ရည်ဖြင့်နှစ်နှစ်အတွင်းအ ਨੇ စုံရန်သူအင်အား 3,000 ခန့်ကိုတုတ်တင်နိုင်ခဲ့ပြီး 1,000 ကျော်ကိုထိခိုက်ဒဏ်ရာရရှိစေခဲ့ပါတယ်။ရန်သူတပ်တွင်ရှိခဲ့တော်လဲစစ်အာဏာသိမ်းမှုကိုလက်မခံတဲ့ရဲတပ်ဖွဲ့ဝင်နဲ့တပ်မတော်သား 13,000 ကျော်ပြည်သူ့ရင်တွင်ခိုးလုံလာခဲ့ပါတယ်လို့ဖော်ပြပါတယ်။လက်ရှိမှာ PDF တိုင်းရင်းတပ်ဖွဲ့များပြည်သူ့ကာကွယ်ရေးအဖွဲ့ပတ်ကဖာများအားလုံးနေဖြင့်လဲအစစ်စစ်တိစောက်ထားသောအမိတ်ပေးကုတ်ကဲမှုစနစ် channel comment စစ်တီတော်ကြည့်ဝင်ကော့တော့ contact များနဲ့အညီတကြမှန်ကန်စွာလိုက်နာဆောင်ရွက်ကြရန်အထူးညွှန်ကြားချက်မှတ်ဆောင်ရွက်လျက်ရှိတယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပြောဆိုခဲ့ပါတယ်ခင်ဗျာ2023ခုနှစ်ဇန်နဝါရီလမှဧပြီလအတွင်းမြို့နယ်လိုက် drone တိုက်ခိုက်မှု193ကြိမ်ရှိခဲ့ပြီးစခန်းသိမ်းတိုက်ပွဲ44ကြိမ်ဆင်နွှဲခဲ့ပါတယ်မီလာ9ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်မတော်စစ်ရုံးချုပ်ကာကွယ်ရေးဝန်ကြီးဌာနက2023ခုနှစ်ပထမလီလပတ်အတွင်းရန်သူတပ်ကိုတိုက်ခိုက်ခဲ့မှုများကိုသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။2023ခုနှစ်ဇန်နဝါရီလမှဧပြီလအထိတနစ်မဟာဗျူဟာရဲ့ပထမလီလတာကာလအတွင်းတွင်ရန်သူတပ်ကို
ပြည်သူ့စစ်မဟာဗျူဟာနဲ့ညီထိုးစစ်အတွင်ဆောင်သောပျောက်ကြားစစ်စင်ရေးများဖြင့်တိုက်ခိုက်ခဲ့ကြပြီးရန်သူတိုက်ရဲရှီတန်းစခန်းများစစ်ကြောင်းများကိုသာမကတိုက်ရင်တပ်ဖွဲ့နောက်တန်းစခန်းစစ်တိုင်းဌာနချုပ်ချီမြန်တပ်မဌာနချုပ်တပ်မခစစ်စင်ရေးကုကဲမှုဌာနချုပ်စကခဒေသကုကဲမှုစစ်ဌာနချုပ်ဒကစလေဒစခန်းကာကွယ်ရေးပစ္စည်းစက်ရုံကပစစစ်လေရင်ကွင်းစီတူလောင်ကံများကိုဒရုန်းရှော့တိုက်ဒုံးများနဲ့တာဝဲပစ်ဒရက်ကများအသုံးပြုလို့တိုက်ခိုက်နိုင်ခဲ့တယ်လို့ဖော်ပြပါတယ်။2023ခုနှစ်ဇန်နဝါရီလမှဧပြီလအတွင်းအတည်ပြုနိုင်ခဲ့တဲ့စစ်စင်ရေးများအနေဖြင့်မြို့နယ်လိုက်ဒရုန်းတိုက်ခိုက်မှု193ကြိမ်စခန်းသိမ်းတိုက်ပွဲ44ကြိမ်အရေးကြီးပြစ်မှတ်တိုက်ခိုက်မှု26ကြိမ်နဲ့မြေပြင်ထိတွေ့တိုက်ပွဲအကြိမ်ကြီးများစွာဖြစ်ပွားခဲ့ပြီးရန်သူတပ်နဲ့၎င်းတို့ကိုထောက်ခံသူအင်အား3948ဦးကိုသေဆုံးစေခဲ့ပြီး1960ဦးကိုထိခိုက်ဒဏ်ရာရရှိစေခဲ့တယ်လို့သိရပါတယ်။စစ်စင်ရေးများကိုနေပြည်တော်၊စကိုင်းတိုင်း၊မကွေးတိုင်း၊တနင်္သာရီတိုင်း၊မန္တလေးတိုင်း၊ရန်ကုန်တိုင်း၊အေရဝတီတိုင်း၊ပဲခူးတိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ကရင်နီ၊ကယားပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနယ်၊ရှမ်းပြည်နယ်မြောက်ပိုင်းများတွင်ပေါ်ဆောင်တိုက်ခိုက်နိုင်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာပြည်ထောင်စုလွှတ်တော်အထူးစည်းဝေးကိုမေလ၈ရက်နေ့မှာကျင်းပမယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကမေလ၅ရက်နေ့မှာအသိပေးကြေညာလိုက်ပါတယ်မင်းအွန်လိုင်းခေါင်းဆောင်သောအကြမ်းဖက်စစ်တပ်သည်ဥပဒေမဲ့အာဏာသိမ်းယူပြီးနောက်အရတားပြည်သူများပေါ်လေကြောင်းတိုက်ခိုက်မှုများအစုလိုက်အပြုံလိုက်တပ်ဖြတ်မှုများအပါအဝင်စစ်ရာဇဝတ်မှုများနဲ့လူသားမျိုးနွယ်တရလုံးပေါ်ရာဇဝတ်မှုကျူးလွန်မှုများကိုရည်ရွယ်ချက်ရှိရှိတိုးမြှင့်လှုံ့ဆော်လျက်ရှိပါတယ်ထို့သို့အကြံဖက်စစ်တပ်ရဲ့ဥပဒေမဲ့လောက်ရများနဲ့လူခွင့်ရေးချိုးဖောက်မှုများကိုအမြန်ဆုံးအဆုံးသတ်နိုင်ရေးကုလသမဂ္ဂလုံခြုံရေးကောင်စီပါဝင်နိုင်ငံတကာအသိုက်အဝန်းမှထိရောက်သောအရေးယူမှုများဆောင်ရွက်ပေးနိုင်ရေးအထူးအစည်းအဝေးမှတဆင့်တောင်းဆိုတိုက်တွန်းမှုများပြုလုပ်သွားပါမယ်လို့ဖော်ပြပါတယ်။2023ခုနှစ်မေလ10ရက်နေ့တနင်္လာနေ့နံနက်10:00တွင်ကျင်းပပြုလုပ်မယ်ပြည်ထောင်စုလွှတ်တော်အထူးအစည်းအဝေးအားအများပြည်သူကြည့်ရှုနိုင်ရန် CRPH Facebook Page တွင်ဓာတ်ရိုက်ထုတ်လွှင့်သွားမယ်လို့သိရှိရပါတယ်ခင်ဗျာအိန္ဒိယအခြေစိုက်အတနီအုပ်စုကုမ္ပဏီဟာရန်ကုန်မြို့မှာတည်ဆောက်မဲ့စိတ်ကန်းနေအထူးစည်းဝါးရေးဇုံစီမံကိန်းကိုဒေါ်လာတန်ပေါင်း150လောက်အရှုံးခံရောင်းချလိုက်တယ်လို့သတင်းရရှိပါတယ်အတနီပို့စ်ကမြန်မာစစ်တပ်စိတ်ကန်းစီမံကိန်းကို Solar Energy Limited စီအမေရိကန်ဒေါ်လာတန်30နဲ့ရောင်းချကြောင်းကြေညာလိုက်ပါတယ် Solar Energy Limited ကိုဘယ်သူပိုင်ဆိုင်ကြောင်းရယ်သူတို့မှတ်ပုံတင်ထားတဲ့နေရာနဲ့ပတ်သက်ပြီး Justice for Myanmar ရဲ့မေးမြန်းမှုပေါ်အတန်နီပို့စ်ကထုတ်ဖော်ပြောကြားဖို့ညင်းဆိုခဲ့ပြီးမြန်မာပြည်သူတွေရဲ့မူလပိုင်ဆိုင်မှုတွေကိုစစ်တပ်ရဲ့စီးပွားရေးလုပ်ငန်းစု MEC ကတရားမဝင်ထိန်းချုပ်ထားတဲ့ပွင့်လင်းမြင်သာမှုကိမဲ့လွန်းတဲ့လုပ်ရဖြစ်ပါတယ်။မြန်မာပြည်သူတွေပေါ်လူမျိုးတုံးတတ်ဖြတ်မှုကျူးလွန်နေတဲ့အကြမ်းဖက်စစ်တပ်ရဲ့စီးပွားရေးလုပ်ငန်းစုကြီးတစ်ခုအတွက်ငွေကြေးရှာဖွေပေးနေတာကိုဖော်ထုတ်ပြီးနိုင်ပိုင်းအတွင်းမှာပဲအတန်နီဟာစိတ်ကန်းတည်ဆောက်မှုကိုရပ်တန့်သွားမယ်လို့ထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်လို့ Justice for Myanmar ကဖော်ပြပြောဆိုပါတယ်။မြန်မာစီးပွားရေး Corporation MEC ကို American အစိုးရကပိတ်ဆို့အရေးယူပြီးနောက်ပိုင်းမှာပဲရန်ကုန်စက်ကန်းစီမံကိန်းကိုဒေါ်လာတန်း30လောက်နဲ့ဈေးလျှော့ပြီးပြန်လည်ရောင်းချလိုက်တာဖြစ်ပါတယ်။ Adani Company ရဲ့ယင်းနှီးမြှုပ်နှံမှုဟာမြန်မာနိုင်ငံမှာ American Dollar 195တန်းတိရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ Adani Post အနေနဲ့သူ့ရဲ့စီးပွားရေးလုပ်ငန်းတွေကိုမြန်မာနိုင်ငံကနေရုပ်သိမ်းတဲ့လောက်ရကတာဝန်မဲ့လွန်းနေပြီးကုမ္ပဏီရဆိုးရတဲ့လူခွင့်ရေးပြက်ကွက်မှုတွေကိုပြသနေပါတယ်။အတန်နီပို့စ်အနေနဲ့မြန်မာနိုင်ငံကနေတာဝန်ယူမှုရှိရှိနှုတ်ထွက်ဖို့သူတို့ရဲ့လူခွင့်ရေးတာဝန်တွေကိုစနစ်တကျဆောင်ရွက်ဖို့ဝယ်ယူသူရဲ့အသေးစိတ်အချက်အလက်အပြည့်စုံကိုထုတ်ပြန်ဖို့နဲ့မြန်မာစီးပွားရေးကော်ပိုရေးရှင်းနဲ့သူတို့ရဲ့စီးပွားရေးလုပ်ငန်းရလဒ်တွေကြောင့်ထိခိုက်မှုလျော့ပါစေရေးကုစားပေးဖို့ကျွန်ုပ်တို့တောင်းဆိုပါတယ်လို့ Justice for Myanmar ကအသိပေးထုတ်ပြန်ထားပါတယ်ခင်ဗျာ။ဧရာဝတီတိုင်းဘိုကလေးခလာရ29အောင်ကင်းစခန်းအားဧရာဝတီနန်းထိုင်အောင်စစ်စင်ရေးဖြင့်တိုက်ခိုက်ရမှာတကြကြီးတူတေဆုံးကတနတ်တလက်နဲ့ကြီးစားများသိမ်းဆီရမိခဲ့ပါတယ်မေလ5ရက်နေ့မှာအဆိုပါစစ်ရေးတရင်ကိုဟင်္ဒရာခရိုင်တရင်ကအသိပေးပြောဆိုပါတယ်မေလ4ရက်နေ့ကဘိုကလေးမြို့နယ်ပရဲကောကျေးရွာရှိစိတ်ခံကင်းစခန်းတွင်ကင်းဆောင်နေသောတကြကြီးအားဧရာဝတီနန်းထိုင်အောင်စစ်စင်ရေးဖြင့်အောင်မြင်စွာပြစ်ခတ်ရှင်းလင်းခဲ့ပါတယ်လို့ဆိုပါတယ်စစ်စင်ရေးတွင်တက်ကြကြီးတူသေဆုံးက MA3 တနတ်တလက်ကြီး14တောက်ဖုံးတလုံးစသည်တို့ကိုတိမ့်စီရမိခဲ့တယ်လို့ဆိုပါတယ်တိုက်ခိုက်မှုကိုဘိုကလေးပကဖနဲ့မဟာမိတ်ဖွဲ့တို့ကပူးပေါင်းဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာတပိတ်ချင်းမြို့နယ်မရောင်ရွာနီး
จานยาเป็นมาตลอดเสกาวซีเอ็นอาต้องเจอจอบาชาวเป็นการดีอาไม่สวยแต่ใครนั่งเกลือดูตียาบาร์เลยมีละง่ายนี่มาแต่ก้าวปากับปากาสุภาษิตยืดดึงกูที่พิวพิวสุกเกล้าพี่บาร์เลยมีละลีนี่แต่ไปจีนเนี่ยไม่ต้องยานี่จานยาเป็นมาตลอดเสกาวซีเอ็นอาต้องเจอจอบาชาวเป็นแต่การดีอามีลีนี่มันเอากูนายลีเซงามเนี่ยด้วยไม่แน่ลงพี่พ่อคุยแต่ใครเขียนมายันดูเป็นมาที่ใครมีอาบีอาเตียเปียวสิเกเรลูพอเปียถาวาเลยกาดีเลทุยาตัวบียันดูเป็นมาเนี่ยเงี้ยเปียนเลพิกาเกตโอเลยเย่บอมยาที่ใครมีสิเปียนเลสกวานังเก็บบาร์เลยขมยายังกงนุ้ยเสียนาชินส์เนี่ยสั่งจีดับเบิลลูชามุดคู่จิมปาบีลูเขจาบาร์เลยมิลางายนี่กายังกงมิวเอตเนียมาลุงเอมยาอ่ะอุซามจิมปาเกจาราพิบบาร์เลยสุบาลูชามุกูประมาณงั้นลงสัญญาจ้างนาตมกามยาพ่อเจ้าปากาตามยาพ่อเจ้าลูบังเตดิโมแครติกพาร์ตี้DPNS เนี่ยลูกบางทีลุงเอ YNS ตัวผู้บางอยู่ปากกาตาเย่บอกูกังสับไปเปล่าเว้ยดิโมคราซีเย่ลูกชายสามีดูมีอากูอาจารย์เป็นพัสดุก้ามาที่ยาพันธุ์สีตีรันชามาเนมูมีอาปิ้นปิ้นชันชันสั่งจิ้งเข้าจับอะไรสุบาลูกชายมุกูตัวหลังยี่ดมากูตีรันชายองเนี่ยตัวหลังยี่ก็ตีรันมาจับบุสุบาสตาดาบะบานาอากันสวยอยู่ยังกูมีนายพี่ลูกเข้ารับเช่าไปมีอากลับบ้านมีเนี่ยจังดามีตั้มก้าปากกาตามีพ่อเจ้าเย่มีปิ้นตาวงกันกูก้าวเสร็จไปอ่ะเอพริลานั่นสังอายันนี่รึอาจารย์เพื่อนสิก้าวสิก้ามาที่อาทิตย์นั้นไม่ชั่มมาทากีราพี่ป่าเลยขมยาตัวด่าชิมยาขมยาเยคุติมีอาเปย์กันเด็ดดิมนี่กูวิดีโออันยุจิเด็ดดินดาวมินตีหังอาเปปูทาราพี่ป่าเลยขมยามุลิวดาชีบอทบียนจีนยาเจอาชาดีดาสัญญามุลิวดาขมันยีบะหูฐานะ GFS model ขมันเจเนอุรบะกาลาและมุลิวดาขมันยีบะหูฐานะ ECMWF ขมันเจนักคุยกวยบยาชานาจักโกนายเชนเต็มบยาเจนนัทเอาเนสต์ตงกุเนมิลาเชียนิมาเป็นลาเป็นเลอเชตามายมาพิบอลานในลิบยาเนยาวันเนสเซลินบีมุลิวดาเอเจนซีนักคุยขมันตรวจเช็คมุลิกวยบยาลีเชียเชนิริโกนายเชนเต็มบยาอับาเร GFS model ยาในท่าวนัสเซตตงกุเนมิลาเชียนิมาเบงลาเป็นเลอเชจาวไม้มาลิบยาเนยาวงซาเจนเพลานายมาเลยมิลาโกยานิมาเบงลาเป็นเลอเชจาวไม้มาลิบยาเนยาวงงานในมงไนเงเพลานายบีมิลาเซียนิมาโรเบงลาเป็นเลอเชจาวไม้มาไซงลงมงไนเพียาวชีลานายมาเลยอาชาดีตาสายามุลิวตาขมายีบะหูฐานายในท่าวนัสเซตตงกุเนมิลาสัตยะมันเนช่าวนายเฉิงแค่แมนเจียยาเบงลาเป็นเลอเชจาวไม้มาไซงลงมงไนเพียาวชีลานายบีมองนายเส้นยาวชีนีปีเดนออกมาเมียวเพ็กกูเสร็จแล้วแต่นายจะพยาตานีบาร์เองอุรบะกาลาและมุลิวดาแค่แม่ยีบะหูฐานะ ECMWF เย่นัทเอาเนสต์ตงกุเน่เมล่าสตีนิมันเนสเซนายเชิงแค่แมนเจียรอลิบยาเนยาวงเส้นซาเดนพิบอลานายจะพยาตานีบาร์เองแต่เพียงอาชาดีดามุลิวดาแค่แม่ยีบะหูฐานะเย่นัทเอาเนสต์ตงกุเน่เมล่าสตีนิมันเนช่าวนายเชิงแค่แมนเจียมองนายหาจะใครแกยูเรเน่เปียเมียวเพ็กกูเสร็จแล้วนายจะพยาตานีบาร์เองECMWF เย่2023ခုနှစ်မေလ12ရက်နေ့နေ့လယ်တနားရီချိန်ခန့်မှန်းချက်အရကပ်ပလီကျွန်းစုအနီးမှာမုန်တိုင်းငယ်အဆင့်ကိုရောက်ရှိနေပြီးမြမမြဝကျောမော်ကိုဦးတည်နိုင်ကြောင်းပြသနေပါတယ်။ GFS model ရဲ့2023ခုနှစ်မေလ13ရက်နေ့မနက်6နာရီချိန်ခန့်မှန်းချက်အရမုန်တိုင်းအဆင့်နဲ့မြမနိုင်ငံမောင်တော်မြို့နယ်ဘင်္ဂလားဒေ့ရှ်နိုင်ငံစစ်တကောင်းကြားဖြတ်ကျော်နိုင်ကြောင်းပြသနေပါတယ်။ဥရောပကာလာလက်မူလီဝဒခန့်မှန်းရေးဗဟုဌာနရဲ့2023ခုနှစ်မေလ13ရက်နေ့နေ့လယ်တနားရီချိန်ခန့်မှန်းချက်မှာတော့ARA တိုင်းလက်ဘော်တာခရိုင်ကိုင်းတောင်ကျွန်းအနီးကနေအရှိမျောက်ဘက်ကိုဆက်လက်ရွေ့ရှားပြီး ARA တိုင်းနဲ့ရန်ကုန်တိုင်းခြားကိုဖြတ်ကျော်နိုင်ကြောင်းပြသနေပါတယ်။2023ခုနှစ်မေလ14ရက်နေ့မနက်6နာရီအချိန်အတွက်အာရှဒေသဆိုင်ရာမူလဝဒခန့်မှန်းရေးဗဟုဌာနရဲ့ခန့်မှန်းချက်အရမုံတိုင်းဟာကမ်းကိုဖြတ်ကျော်ပြီးပြက်ပြဲသွားပြီးဖြစ်ကြောင်းပြသနေပါတယ်။အဆိုပါနေ့မှာပဲနေ့လယ်တနားရီအချိန်အတွက်ဥရောပကာလာလက်မူလဝဒခန့်မှန်းရေးဗဟုဌာန ECMWF ရဲ့ခန့်မှန်းချက်မှာတော့ARA တိုင်းနဲ့ရန်ကုန်တိုင်းခြားကိုဖြတ်ကျော်နေစေဖြစ်ကြောင်းပြသနေပါတယ်။သို့ဖြစ်ပါ၍အဓိကအချက်ကတော့လာမယ့်ရက်အနည်းငယ်အတွင်းဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းမှာမုန်တိုင်းတစ်လုံးဖြစ်ပေါ်လာနိုင်ပြီးမူလဝဒဆိုင်ရာအချက်အလက်တွေပေါ်မူတည်ပြီးခန့်မှန်းထားတဲ့လမ်းကြောင်းနှစ်ခုအနက်ကမှလမ်းကြောင်းတစ်ခုကိုရွေးချယ်ရွေးရှားလာနိုင်ပါတယ်။မုန်တိုင်းရွေးရှားမဲ့လမ်းကြောင်းပြောင်းလဲမှုနဲ့ဆက်လင်းပြီးခန့်မှန်းချက်တွေကိုတော့ဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါတယ်။ခမန်းလမ်းကြောင်းနေမှာနေထိုင်ကြတဲ့ဒေသခံပြည်သူတွေအနေနဲ့သတိနဲ့နေထိုင်ကြဖို့နဲ့အချိန်ပိုင်းအလိုက်ထုတ်ပြန်ပေးနေတဲ့မိုးလေဝသခမန်းချက်တွေကိုဂရုပြုနားထောင်ပြီးလိုအပ်တဲ့ကြိုတင်ပြင်ဆင်မှုတွေပြုလုပ်နိုင်ကြပါရန်လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကအသိပေးထုတ်ပြန်ထားပါတယ်ရှင်။ဗီဒီယိုအသစ်ကိုနားတော်တာဆင်နေတဲ့ပရိသတ်များရှင်။
အခုတခါပြည်သူခုခံစစ်တရင်တွေကိုတော့မင်းနိုင်တွေကဖတ်ကြားတင်ပြပေးပါမယ်ရှင်ပထမဦးစွာညောင်မင်းဝင်းရဲစခန်းကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခံရတဲ့တရင်တင်ဆက်ပါမယ်စကိုင်းတိုင်းစကိုင်းမြို့နယ်ညောင်မင်းဝင်းရဲစခန်းကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား3ဦးသေဆုံးခဲ့ကြောင်းယူနီကွန်းပျောက်ကြားတပ်ဖွဲ့ကဆိုပါတယ်မေလ3ရက်ညနေ 4:20 မိနစ်ခန့်ကအကြမ်းဖက်စစ်သားအင်အား30ခန့်ဖြင့်တက်ဆွဲထားတဲ့ညောင်ပင်ဝင်းရဲစခန်းကိုဒရုန်း5စီးဖြင့်ဘုံဒီကိုလုံးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်တပ်များနေထိုင်ရာနေရာများကိုတိုက်ရိုက်ကျရောက်ထိမှန်ပောက်ကွဲပြီးအကြမ်းဖက်စစ်သား3ဦးသေဆုံးခဲ့တာပါနောက်ဆုံးအနေနဲ့ပခောက်ကူတက္ကသိုလ်အနီးတက်ဆွဲထားတဲ့စစ်သားများဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခံရတဲ့တရင်တင်ဆက်မှာပါမကွေတိုင်းပခောက်ကူမြို့ပခောက်ကူတက္ကသိုလ်ကျောင်းအနီးတက်ဆွဲထားတဲ့အကြမ်းဖက်စစ်သားပြူစော်တီများကိုဒရုန်းဖြင့်တိုက်ခိုက်ခဲ့ရာစစ်သားနှင့်ပြူစော်တီ3ဦးသေဆုံးခဲ့ကြောင်း Special Guerrilla Force HGF ပခောက်ကူထံမှသိရပါဗျ။ဂျမန်နေမေလ4ရက်ညနေ 2:00 ခွဲခန့်ကပခောက်ကူတက္ကသိုလ်အနီးတွင်အထိုင်ချတက်ဆွဲပြီးဂိတ်ဖွင့်ကပြည်သူများကိုစိတ်ဒုက္ခပေးနေတဲ့အကြမ်းဖက်စစ်သားပြူစော်တီများကို Special Guerrilla Force HGF ပခောက်ကူတပ်ဖွဲ့ဝင်များမှဒရုန်း2စီးဖြင့်40မမဘုံဒီနှလုံးကျဲချတိုက်ခတ်ခဲ့တာပါအဆိုပါတိုက်ခတ်မှုကြောင့်အကြမ်းဖက်စစ်သား2ဦးပြူစော်တီ2ဦးနေရာမှာပင်ပွဲချင်းပြီးတေဆုံးပြီး4ဦးခန့်အပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းဒုံတစီဆုံးရှုံးခဲ့ရကြောင်းသိရပါတယ်ခင်ဗျာဗီဒီယိုညွှန်ကြည့်မှာဆက်လက်တင်ပြနေပါတယ်အခုဆက်လက်ပြီး PPTV ရဲ့နေ့စဉ်သတင်းတွေကိုတော့ Rain မှဖတ်ကြားတင်ပြပေးပါတော့မယ်ရှင်အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမရိန်းပါပထမဆုံးတင်ဆက်မှာကຫນွေဦးတော်လှန်ရေးဂါလာအတွင်ပညာရေးအဆက်မပြတ်စေဖို့ CDM ပညာရေးဝန်ထမ်းတသိန်းခွဲကျော် ਨੇ ပညာရေးဝန်ဆောင်မှုပေးနေတယ်လို့အမျိုးသားညွှန်ရေးအစိုးရအတိပေးလိုက်တဲ့သတင်းမှာအခြေခံပညာအစစ်မြင့်ပညာသက်မွေးဝမ်းကြောင်းပညာနဲ့ဆရာအတတ်သင်ပညာရက်တွေကိုတနိုင်ကလုံးအတိုင်းအတာနဲ့ online on ground သင်ကြားရေးတွေအပြင် digital based learning စနစ်တွေနဲ့ဝန်ဆောင်မှုတွေပေးနေတယ်လို့ဆိုပါတယ်။ပညာရေးဝန်ကြီးဌာနနဲ့ချိတ်ဆက်ဆောင်ရွက်နေတဲ့ online ကျောင်း80ကျော်ရှိပြီးအသည့်အမှတ်ပြုမူဝါဒနဲ့အညီဖွင့်လင့်သင်ကြားနေတဲ့ on ground ကျောင်းပေါင်း 5,000 ကျော်ဆရာဆရာမပေါင်း 6,000 ကျော်နဲ့ကျောင်းသားကျောင်းသူပေါင်း 9,500 ကျော်ခန့်ပညာသင်ကြားလျက်ရှိနေတာပါအမျိုးသားညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနနဲ့ချိတ်ဆက်ပြီးမြို့နယ်ပညာရေးဘုတ်အဖွဲ့ကို304မြို့နယ်မှာဖွဲ့စည်းကအကောင့်ထဲပေါ်ဆောင်ရွက်နေတာဖြစ်တယ်လို့ဖော်ပြထားပါတယ်Federal Democracy ပညာရေး Policy ကို NUG, NUCC ပူးပေါင်းလုပ်ငန်းကော်မတီရဲ့ပူးပေါင်းပါဝင်မှုနဲ့ဆက်လက်ရေးဆွဲအကောင့်အထည်ဖို့ဆောင်ရွက်နေတယ်လို့လည်းသိရပါဗျ။ BECA အခြေခံပညာပြည်မြောက်ကျောင်းစစ်ဆေးအကဲဖြတ်တာတွေကိုလည်း2023ခုနှစ် February လကနေ April လအထိ Online, Offline ဖြည့်ဆို့ခဲ့ရမှာ Online အနေနဲ့ကျောင်းသားပေါင်း 2,000 ကျော်ဖြည့်ဆို့ခဲ့ပါဗျ။ဒါပြင်စာစစ်ဌာန329ခုမှာကျောင်းသားပေါင်း 38,889 ဦးဖြည့်ဆို့ခဲ့ရမှာ PDF ရဲဘော်တွေလည်းပါဝင်ဖြည့်ဆို့ခဲ့ကြတယ်လို့အမျိုးသားညွှန်ရေးအစိုးရကဖော်ပြထားပါတယ်သတ္တရှင်များရှင်အခုဆက်လက်ပြီးနောက်ဆုံးအစီအစဉ်အနေနဲ့ချိုးချင်းဘာသာစကားကွက်တစ်ခုဖြစ်တဲ့ဒိုင်းဘာသာဖြင့်တည်င်းထုံးလင်းမှုကိုနားဆင်ကြရတော့မှာဖြစ်ပါတယ်။ဒီစီစဉ်ကို Radio NUG နဲ့ချိုးချင်းဘာသာစကားတည်င်းထုံးလင်းမှုအဖွဲ့တို့ကပူးပေါင်းတင်ဆက်ပေးထားတာဖြစ်ပါတယ်ရှင်။နိုင်ဗီဒီယိုထိုင်လူနောင်ဆုံးဝါကီနှောပပဲနာနင်းရရဲ့နောင်နီတူငိုင်းနှောခါအခုမှနှုတ်ခွန်းစုမတုန်နိဟင်ရကထပ်တုငဲစွန်းကိဒါဆလိုက်နောကနင်းရထဲလတုခိုင်းနီအခုကမိုင်းအနိပရနောရာပေါ့စီလူတူမီတိုင်းစောင်းပန်းခီချီကီတျာထန်းအန်ဟိနာကမင်းတန်ဟျာနှောခါယာတူဘိခါအန်လကုမုံခီဆာခူခါကုစွန်ကဝယာ
ซุยนักเวกีเตียทังปีมาอีไวเวกินีอัพทุมนากาซีดีเอฟกัมเบเลียเซซัปูตึกนักเวเบตูกีเตียทังปีนิงไอคายานีอัพทุนากาเคนมาเกียเซนเฮนโดเอยาสุมกัมปีดปังนี้ติลูเอ็นยูจีนอเปรตกีเตียทังเอนิยังไอตูคายกักินีCDF กับเบลต์ตูมีตายนาไม่งอันนี้ปรันปอกลูเย่ปอสองปรังมีที่ลูอัมซาเล็บที่ติลูเพคะกูอยากเห็นCDF กับเบลต์นอทั้งอักปรังหัวกักนี้อหินุสลายสิงลูยาองเยลินที่นี่ลูอันอิบกรงอัตุงาปุกเซนี่ติลูทั้งอันยุกากักนี้เล็บที่ปีเวอลูอหินุสงอิกยาตูมีตายมุงทุกข์ไวทานากากากีสุนงบีอินเทอร์เน็ตพุ่งลุนกูอัดโอภูตุวีกูถูกรหัมากากินีอัมยูอังเซกีคุกซีเยกูอยากสุนกาวายามินดัดปะคกอุมนอยามเซกินีตูอุมหินครูขายามตุยคีสุนากาลูคีซาครูขากูอยากสุนกาวายาเพคามกูอยากกอมหัวปุงยามเซกินีอักษุนตาหนูขายามตูบิขามลักอุมากักกีคอกปรกเวคุกซีเยยาสมบุญไว้อหินยาผุงวิชุนนิราลคอกเกียทอนลือมซุยนักลูกลำใบยามซุยเกียกักกินีสุนกนามซุกเสงยาคริปายเยปียามซิมมซังวายายามเทกียกักกินีกัมเบเลตปะคอกอุมนาปีคนุมซุงยาอักเซทิ้งคอกปรกเอยามซิมซังไว้อายามสวยักบาสวยนักกูลุกลักกิจุนทุ่มงอาเวกบาจิมสวยไว้ติลูทั้งอันยุหัวกักนี้ CTF กัมเบเลียเสร็จสับปูตุงนักเวเบตุกีติลู CTF กัมเบเลนอทั้งอักปราหัวกักนี้เพคามกูอยากโกงกราตุมลุกงอกีเสร็จสับปูยา CTF กัมเบเลสุนกราตุยางาออจินมังนามาลักกาตุกี้อันิติยากักีเสร็จสับปูดาหิติกีติลูทั้งองหัวกักนี้เพคาอุมงกัมเบเลตาตุกนักทุ่มบีเวกีอาบุงนอซีดีเอฟกัมเบเลตาสวยนักทังซุนอาบุงนอง่ายนักวายายามสวยเกียกักนี้เสร็จสากองซีตุกนักเบไว้เซนเฮดโดลุมล็อกขยาท่านังนี้ติลูเอ็นยูจีปูตุนอีนักขอกุมหิอาซุมนำเฮปุงเอ็นยูจีนอเป็ดกินีเอ็นยูจีกุมหิอาซุมนักนูคาอักพิงไอบาเอ็นยูจีโนอเปนากากีคีเยนิมคุดขวายาเซนเฮตท่าอดุมบายาคันเยปีตุกเบมคุดบายาเซนเฮตโดอลุมดอกไวท่านังนี้ติลูสร้างอันยูกากากีขอคุมหิอุมงอีอาร์องอัตงาตุกบีลองกันโนตุกบีนังหุนอัพพัวชิงอบคอมเมนต์สมิลูคุดบีลองคนนี้อันิตยากากีบาเปอับงุง PDF ตายินพรักทุบถุยลอลู LDF ลุนเฮพรังหิยามฮักิบถุยเวกีติลูสร้างอนุกากักินี NUG MOT นอขอกุมท้องหิกนำกุยังหิอปุยลามาตุนอีอุลูเซนเฮยาเปอุลูสุมลำตุงหันครุยามากุยมันตลีโมกุก PDF ยุงยาเปปุกยากักินี NUG นอเซนเฮเป็ดดมไว้ที่กอลปีฮอนันฮนงอุเอองอายาเปดไว้ตีตาคืออเปนากักินีคือขอยาสกายขวบีเอ็นยูจีโนเซนเฮนอายาเปดไว้ยาซีทีเอฟยาบีทีเอฟร้อนอุลือคอมเด้งมาเอโนต้องย้ำหลอกเกียกักินีสุงไอกีนูบะเบนานิงยาเยนางนี้โรเบตุกีขึ้นสุ่มตุติยานิงคุมเบตุกอมูဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်တွေကိုခေတ္တရန်နာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံတွေ့ကြပါလို့ရှင်။ Radio NUG ကိုမနေ့ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ19.9 MHz ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာတိုင်းရိုက်ဖမ်းယူနိုင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်။
San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးကြတဲ့ Radio NUG ဖြစ်ပါရဲ့ရှင်။အရေးတော်ပုံအောင်ရမည်။